ဒီနေ့ B1 B2 level လောက်မှာအရန်ကိုအသုံးများတယ်ဒီ structure လေးတစ်ခုကိုကျွန်တော်ရှင်းပြပေးချင်ပါတယ်နော် that is WH question word subject verb ပေါ့နော်ဒီပုံစံနဲ့ပတ်သက်လာရင်ကျွန်တော်တော်တော်များများတော့ဒီ that is why ဆိုတဲ့အသုံးကိုသိထားပြီးသားဖြစ်နေတယ်ပေါ့နော်အဲ့တိုင်းပဲဒီ that is why ကိုသုံးလို့ပဲတခြားကျွန်တော်တို့ WH question word တွေကိုလည်းထည့်ပြီးတော့သုံးလို့ရပါတယ် okay ကျွန်တော်ကြည့်အောင်ပေါ့နော် that is what subject verb သူ့ရဲ့အဓိပ္ပာယ်ကတော့အဲ့ဒါကကွက်လက်အရာပဲကွက်လက်ဖြစ်တယ်အဲ့လိုမျိုးပြောချင်တယ်ဒီမှာ example ကြည့်အောင်That is what I have been trying to explain from the very beginning. အဲ့ဒါကငါအရင်ကတည်းကမင်းတို့ရှင်းပြဖို့စူးစမ်းနေတဲ့အရာဖြစ်တယ်ရှင်းပြဖို့စူးစမ်းနေတဲ့အရာပဲအဲ့ဒီလေးပဲ Okay that is what I have been trying to explain from the very beginning အဲ့ဒါကငါမင်းတို့အစကတည်းကဟိုးအရင်ကတည်းကငါမင်းတို့ရှင်းပြဖို့စူးစမ်းနေတဲ့အရာပဲအဲ့လိုမျိုးပြောလိုက်တာ Okay that is what subject verb ဟုတ်ပြီနော်နောက်တစ်ခုကြည့်အောင်That is where subject verb ဒီမှာကြောက် where ပေါ့နော် where ကိုကြတော့သူကနေရာတွေမဟုတ်ဘူးဒီမှာအခြေအနေတွေမှာပါသုံးလို့ရတယ်ပေါ့နော် okay အဲ့ဒါကခွက်လက်တဲ့နေရာပဲသုံးဖို့ဒီအခြေအနေတွေနဲ့ပတ်သက်ပြီးတော့ပြောချင်နေရတယ် okay အဲ့တော့ဒီမှာ example ကြည့်အောင်ပေါ့နော် That is where most people make a mistake အဲ့ဒါကလူတွေအများစုပေါ့နော်ဒါအမှားလောက်ကြတဲ့အခြေအနေပဲအဲ့လိုမျိုး okay အဲ့ဒီအလုပ်ကိုလုပ်တဲ့အခါအဲ့ဒီအခြေအနေကိုရောက်တဲ့အခါကျလူတွေကအမှားကျူးလွန်ကြတယ်ပေါ့နော်သူအဲ့လိုမျိုးပြောချင်တာနေရာလို့သူကမဆိုလို့ချင်ဘူး okay နေရာပဲသုံးလို့ရတာမဟုတ်ဘူးအဲ့လိုမျိုးအခြေအနေနဲ့ပြောချင်တယ်မှာ where ကိုသုံးလို့ရတယ်နော်ဟုတ်ပြီနောက်တစ်ခုအစုံပုံကြည့်မယ် That is where I grew up အဲ့ဒါကငါကြီးပြင်းလာတဲ့နေရာပဲအဲ့လိုမျိုး okay where I grew up ကျွန်တော်ကြီးပြင်းလာခဲ့တဲ့နေရာပဲစကားဖြစ်ပေါ့နော်နောက်တစ်ခု that is why ဒါကတော့တော်တော်များရင်းနှီးကြတယ် that is why subject verb ဒါကြောင့်ပဲဘာဖြစ်တာအဲ့လိုမျိုး that is why I don't trust him anymore okay ဒါကြောင့်ပဲငါသူ့ကိုမယုံတော့တာပေါ့နော်ဒါကြောင့်ပဲငါသူ့ကိုထပ်ပြီးတော့မယုံတော့တာအဲ့လိုမျိုးပေါ့နော် that is why I don't trust him anymore okay နောက်တစ်ခုကြည့်မယ် that is one subject verb အဲ့ဒါကကွက်လက်တဲ့အချိန်ပဲ one ကတော့အချိန်နဲ့ပတ်သက်ပြီးပြောရင်သုံးမယ်ဒီမှာအစုံပုံကြည့်မယ် I really miss 2023ကျွန်တော်2023ကိုတကယ်လွမ်းနေပေါ့နော် that is when we first met အဲ့ဒါကကျွန်တော်တို့ပထမဆုံးတွေ့ဆုံခဲ့တဲ့အချိန်ပဲအဲ့လိုပြောတယ် okay that is when ဆိုပြီးတော့ဒါအချိန်တစ်ခုခုနဲ့တွဲပြီးသုံးတယ်ပေါ့နော်နောက်တစ်ခုကကြတော့ that is how subject verb အဲ့ဒါကဒါဘယ်လိုကွက်လက်လဲဆိုတာပဲစသဖြင့်ပေါ့နော်ဒီမှာ how ကိုကြတော့ဒီ process တွေ method တွေနဲ့ပတ်သက်ပြီးပြောတဲ့အခါမှာသုံးတယ်ပေါ့နော်ဘယ်လိုကွက်လက်တယ်ဆိုတာအဲ့လိုမျိုးပေါ့နော်ဒီမှာကြည့်မယ်ဆိုရင် that is how they solve the problem effectively အဲ့ဒါကတော့သူတို့ပြဿနာကိုဘယ်လိုမျိုးထိထိရောက်ရောက်ဖြေရှင်းလဲဆိုတာပါပဲအဲ့လိုပြောလိုက်တာ okay သူတို့ပြဿနာကိုဖြေရှင်းတဲ့နည်းလမ်း okay process ဒါတွေကိုပြောပြတာပေါ့နော်အဲ့လို that is how